Hello ဝီယူရဲ့ Beyond the Kitchen ကနေပြီးတော့ကြိုဆိုပါရစေဒီနေ့ကတော့အညာလက်ရာတခုတ်ပွင့်တုပ်ကလေးတုပ်စားမှာဖြစ်ပါတယ်ပြုလုပ်ပုံအစင်းစင်းကိုလည်းဒီအထုပ်ရဲ့နောက်ကျောလေးမှာဖော်ပြထားပါတယ်အထဲမှာအထုပ်ကလေးတွေပါတယ်တခုတ်ပွင့်6တထုပ်ပါတယ်ပြီးတော့စီကျဲထုံပဲမုံမြေပဲလော်ထောင်းနဲ့မြုပ်တီးကြော်ထုံလေးတွေပါပါတယ်သူ့ပါဝင်ပစ္စည်းထဲမှာတော့ပဇွန်ချောင်းမုံနဲ့စားလဲပါတယ်အဲ့ဒါကဒီမြေပဲတောင်းထဲမှာတခါလေးရောပါထားတာဖြစ်လိမ့်မယ်ဒီအထဲမှာကတော့တခုပွင့်6ကလေးတွေကိုရေစေးနီးအညွှန်းပေါ့နော်ပါပါတယ်ပထမဆုံးအပွင့်6လေးတွေကို9မိနစ်လောက်ရေစိမ်ထားပါတယ်ပြီးရင်ရေစေးပါတယ်4-5ရေလောက်စေးရပါတယ်သူကဒီတိုင်းပန်းပွင့်ကိုကောက်ပြီးတော့6လမ်းထားဆိုတော့သဲတော့တော်တော်များပါတယ်သူ့အညွှန်းမှာလည်း3-4ခါလောက်ကိုရေကိုတေချာကိုစေးအောင်စေးခိုင်းထားပါတယ်ဒါကတော့ရေစေးပြီးသားအပွင့်6ကလေးတွေပါပြီးရင်ရေနွေးပွက်ဆူထဲမှာဆွတ်ဆေးထားတဲ့အပွင့်6ကလေးတွေကိုပြုတ်ပါတယ်9မိနစ်လောက်ထားပြီးတော့ပြုတ်ပါတယ်ဝီယူကဒါနှစ်ထုပ်ဖောက်ပြီးတော့ပြုတ်တာပေါ့နော်အဲ့တော့တော်တော်များများလေးရပါတယ်ရပြီဆိုလို့ရှိရင်ရေအေးနဲ့ထပ်ဆေးပါတယ်ပြီးတော့ရေပြောင်းအောင်ညှစ်ရပါတယ်ပြီးတော့ကချီနဲ့2ပိုင်း3ပိုင်းလောက်ဖြတ်ပေးလိုက်ပါတယ်စားလို့ရှိရင်အမြင့်အရှည်ကြီးဖြစ်မနေအောင်လို့ပေါ့အနေတော်အရွယ်လေးတွေဖြစ်အောင်ညှက်ပေးလိုက်ပါတယ်ပြီးရင်သူ့ရဲ့အထုပ်ကလေးတွေဖောက်ထည့်ပါတယ်ဒါကတော့ပဲမုံမှာပဲမုံထည့်တယ်မြေပဲစံထောင်းထားတဲ့အမုံလေးထည့်တယ်ပြီးတော့စီချက်ထည့်ပါတယ်မြုပ်တီးကြော်လေးလည်းပါပါတယ်ဒါပေမဲ့ဝီယူမြုပ်တီးကြော်မစားတော့မထည့်တော့ပါဘူးပါဝင်ပစ္စည်းအားလုံးထည့်ပြီးတော့နယ်ပါတယ်ပဇွန်ချောင်းမုံနဲ့ငမြာရည်လေးနည်းနည်းထပ်ထည့်ဖို့စဉ်းစားသေးတယ်ဒါပေမဲ့မြည်ကြည့်လိုက်တော့သူကသူ့အချိုးအစားနဲ့သူအရန်အဆင်ပြေနေပြီအရသာကွက်တီပဲနော်ဘာမှကိုထပ်ထည့်စရာမလိုတော့အောင်ကိုရှေ့အားကြောင့်ဝီယူဒီအပေါ်ကနေပြီးတော့ကျွတ်သွန်နီကြော်လေးကိုပဲဖြူပေးလိုက်ပါတယ်ပြီးပါပြီတခုပွေးတုပ်ကလေးကိုစားလို့ရပါပြီတခုပွေးတုပ်ကိုငယ်တော့ရင်ကြားဘူးဝင်မဲ့ဒါအခုမှပထမဦးဆုံးစားဘူးချင်းဖြစ်ပါတယ်အညာဒေတာရဲ့အစားအစာတွေကတခုပွေးတုပ်ကလေးပါစားလို့အရင်ကောင်းပါတယ်အားလုံးပဲစားကြပါအောင်ရှင်